ျောင်းတိုင်းဒေသကြီးတွန်တင်းမြို့တွင်ရွာပုံပြေးရွာနီးဘူးကျော်ဝင်းဒေါ်သက်မော်တို့ဤသားဟင်မောင်မင်းမော်ဝင်းခေါ်မောင်မော်ကွန်းနေကျောင်းတိုင်းဒေသကြီးတန်လင်းမြို့တွင်ဝင်းခနီးကျေးရွာနီးဘူးဆုံမော်ဒေါ်အေးအေးတန်းတို့ဤသမီးကြီးမဝင်းဝင်းနယ်တို့ဤမင်္ဂလာအခမ်းပွဲတို့ကြွားရောက်လာကြသောဆွေမျိုးမိတ်ဆွေကအပေါင်းတို့အားတို့သားတို့သမီးတို့ကိုသာဖြိုးပေါက်ဆက်မှတိုင်လဲစွာကျေးဇူးတင်ရှိပါသည်ခင်ဗျာ ကျေးဇူးတင်ရှိပါခင်ဗျာတို့သစ္စာတို့တိချလို့တို့နှုတ်လျှောက်တဲ့ဘွားကီလန်းမှာနေနေလာလို့ရွှေနဲ့မြပုံပမာအချစ်ရေဆက်တွေအတူပန်းကမင်္ဂလာပွဲစီနှွဲကနဲ့ရေးတဲ့ပူဇော်ပွဲတွေပမင်္ဂလာရဲ့မြတ်မှာမင်္ဂလာပွဲကျင်းပကြသောဇနီးမောင်နှံတို့အသက်ထက်ဆုံးပေါင်းသိမ်းနိုင်ကြပါသည်ကျော်ရွှင်စရာကောင်းသောမိသားစုဘဝလေးကိုပိုင်းဆိုင်နိုင်ကြပါသည်ကြောင့်ဖြိုးပေါက်ဆက်မှထူထောင်မြတ်တာပို့သလိုက်ပါခင်ဗျာမောင်မမေကိုရောရှင်ရောက်သားမမိကမောင်ကိုရောရှင်စေရမမောင်မမေကိုရောရှင်ရောက်သားမမိကမောင်ကိုရောရှင်စေရမစီးရဲရေးဆဲတဲ့ကစီအချစ်ကလေးကလည်းမနောက်တန်းတရားချစ်ကြည့်တူမကြီးပဲရှောင်းပဲကွာလိုက်ပဲဆွာရှိလိုက်တာကတို့တို့ဘူးရဲ့အချစ်ကြီးစက်တွေပါရန်ကုန်တိုင်းဒေသကြီးတွန်တင်းမြို့တွင်ကျွာပုံကျေးရွာနီးဦးကျော်ဝင်းဒေါ်သက်မော်တို့ဤသားဟင်မောင်မင်းမော်ဝင်းခေါ်မောင်မော်ကွန်းနှင့်ရန်ကုန်တိုင်းဒေသကြီးတန်လင်းမြို့တွင်ဝင်းခနီးကျေးရွာနီးဦးဆုံမိုးဒေါ်အေးအေးတန်းတို့ဤသမီးကြီးမဝင်းဝင်းနယ်တို့ဤမင်္ဂလာအခမ်းပွဲတို့ကြွားရောက်လာကြသောဆွေမျိုးမိတ်ဆွေကအပေါင်းတို့အားတို့သားတို့သမီးတို့ကိုသာဖြိုးပေါက်ဆက်မှတိုင်လဲစွာကျေးဇူးတင်ရှိပါသည်ခင်ဗျာမောင်မမေကိုရောရှင်ရောက်သားမမိကမောင်ကိုရောရှင်စေရမမေကိုရောရှင်ရောက်သားမမိကမောင်ကိုလေရောရှင်စေရမစီးရဲရေးဆဲတဲ့ကစီအချစ်ကလေးကလိမ်မာနောက်တန်းရချစ်ကြီးသူမကြီးပဲရှောင်းမဲကွာလိုက်ပဲဆွာရှိလိုက်တာကတို့တို့ရဲ့အချစ်ရဲ့သက်တွေပါ